ဖြစ်တယ်နော်ဆုတောင်းခြင်းဒီညမှာကျွန်တော်ပြောမယ်နှုတ်ကပတ်တော်ကနော်ဖယားကကျွန်တော်ကိုပြောတဲ့အရာတွေဖြစ်တယ်ဒီကာလမှာကျွန်တော်ကိုယ်တိုင်ဆုတောင်းတဲ့အရာတွေလည်းဖြစ်တယ်နော်ဒီကာလအတွက်ကျွန်တော်ရဲ့အထဲမှာတကယ်ကိုခံစားနေရတဲ့အရာတွေလည်းဖြစ်တယ်ဒါကြောင့်ကျွန်တော်ကောင်းချီးရလို့ဒီအရာတွေအတွက်ကျွန်တော်ဆုတောင်းနေလို့ဒီမှာရှိတဲ့သူတွေလည်းဆုတောင်းရှိနေတာဖြစ်တယ်ဟာလေလုယာဟာလေလုယာကျွန်တော်ဒီကာလမှာခံစားရတာတခုရှိတယ်ဆုတောင်းသောသူတွေကသူများစီမှာဘာတခုမှတောင်းရှာမလို့တော့ဘူးနော်တင်ဒိုးထောက်ပြီးတော့ဖျားရှိမှဆုတောင်းသောသူတယောက်ဖြစ်နေတယ်ဆိုရင်တင်းရဲ့ဘေးကလူတွေတင်းရဲ့မိခင်ဖခင်ပဲဖြစ်ဖြစ်တင်းရဲ့ညီကောင်မောင်နှမတွေဘီပဝန်းကျင်မှာတခုခုထံကနေတင်ကတောင်းခံရှာမလို့ဘူးတင်တောင်းချင်နေဆိုရင်တော့ဆုမတောင်းဘဲနဲ့หนีလို့ရတယ်ဒါပေမဲ့ညီကောင်မောင်နှမတွေပဲဖြစ်ဖြစ်အတိုင်းဝဲတွေပဲဖြစ်ဖြစ်လူမျိုးတွေကြားမှာပဲဖြစ်ဖြစ်တင်တောင်းမခံချင်ဘူးဆိုရင်ဖျားရှိမှဆုတောင်းပါဟာလေလုယာဒီအရာကကျွန်တော်အခုချိန်မှာတကယ်ခံစားတဲ့အရာတွေဖြစ်တယ်ဒါကြောင့်လေကျွန်တော်ကောင်းကြီးခံစားရလို့ဖြစ်တယ်ကျွန်တော်အသက်တာကိုပြန်လဲရှင်ကျင်တဲ့အခါမှာနော်အရင်တော့က2015 14အဲ့တော့ကဆိုရင်ကျွန်တော်မိသားစုထဲမှာအကူရေးတော့တဲ့နော်ညအဲ့အညာမဝင်ခေလေးမှာစုတောင်းဖို့ရန်အတွက်ကျွန်တော်အရန်ခက်ခဲနေတဲ့အချိန်ကာလဖြစ်တယ်စုတောင်းဝဲထဲမှာတော့ထိုင်နေတယ်ဒါပေမဲ့ကိုယ့်ရဲ့အထဲမှာစုတောင်းခြင်းစိတ်မရှိဘူးစုလည်းမတောင်းဘူးဒီတိုင်းပဲငုတ်တုတ်ထိုင်ပြီးတော့သူများအာမင်ချိုးမဲ့ခါရကိုပဲစောင့်ခဲ့တယ်အဲ့ဒီချိန်ကာလကိုကျွန်တော်ပြန်တွေးတဲ့ခါမှာအဲ့ဒီချိန်ကဒီမလေးရှားမှာရောက်နေပြီဒါပေမဲ့အလုပ်လည်းပုံမှန်လုပ်တယ်အလုပ်လည်းပုံမှန်လုပ်တယ်လစာလည်းပုံမှန်ရတယ်ဒါပေမဲ့တခုခုတဏှာကိုသွားချင်တယ်ဆိုရင်ကျွန်တော်အကူထံကနေပိုက်ဆံ9ချက်30မရဘဲနဲ့ကျွန်တော်သွားလို့မရဘူးကျွန်တော်အိတ်ထဲမှာမရှိအဲ့တော့က gift ကမရှိဘူးတခုတဏှာကိုသွားချင်တယ်ဆိုရင်ဘတ်စကနဲ့ပဲရှိရတယ်ဘတ်စကအရေးကြီးဆုံးက3ချက်ပဲဖြစ်တယ်အဲ့ဒါတဏှာရေခရေးဖြစ်တယ်ဒီကယ်စလင်ဂွန်ရဲ့ဘယ်နေရာကိုပဲသွားတင်ဘတ်စတင်ကနေအဆုံးထိဘတ်စတင်ကိုစေးမယ်ဆိုရင်3ချက်ပဲအဲ့ဒီ3ချက်နဲ့သွားဖို့ရန်အတွက်ညီကိုမောင်နှမတွေရှိကနေအဲ့ဒီကားခကိုမတောင်းဘဲနဲ့မရဘဲနဲ့သွားလို့မရတဲ့အချိန်ကာလဖြစ်တယ်ဒါပေမဲ့ကျွန်တော်ကိုယ်တိုင်စုတောင်းတက်လာတဲ့အခါမှာဘလူဖြစ်သွားလဲဆိုရင်ကျွန်တော်ငင်ကိုမောင်နှမရှိကနေစုတောင်းပိုက်ဆံတွေတောင်းခံစရာမလိုတော့ကျွန်တော်ပြန်တွေးလိုက်တဲ့အခါမှာလေဂက်ဒီဘတ်စကာရီနဲ့သွားလာလည်းမရှိတော့ဘူးဂက်ကာရီနဲ့သွားတယ်ဗင်ကာရီနဲ့သွားတယ်ညက်တကောင်သွားတယ်အလို့အဆင်ပြေလို့လားအရင်တော့ကလည်းအဲ့လူအလုပ်ပဲလုပ်တယ်အဲ့ဒီလမ်းစာပေးရခဲ့တယ်ဒါကြောင့်ကျွန်တော်တို့စုတောင်းခြင်းတွေကအင်မတန်မှတန်ဖိုးထားတတ်ဖို့အရေးကြီးတယ်ဒီအရာကကျွန်တော်ကိုယ်တိုင်ခံစားတဲ့အရာတွေဖြစ်တယ်ဒါကြောင့်တင်ကိုယ်တိုင်စုတောင်းတယ်ဆိုရင်တင်ကြီးကိုမောင်မတွေရှိကနေမျောလင်းစရာမရှိတော့တင်ကိုယ်တိုင်အိတ်ကထဲကနေဖျားတခင်က3ခွင့်ပေးမှာဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်တင်ကစုတောင်းခြင်းတယ်ဆိုရင်ဖျားရှိမှစုတောင်းပါတင်ကသူများရှိမှတောင်းခံစရာမလိုတော့အမေမတောင်းချင်ဘူးဆိုရင်တော့ကိုယ့်ရဲ့စန္ဒပဲညီကောင်မောင်နှမရှိကတွေပဲနေ့တိုင်းအချိန်တိုင်းမှာမျောလင်းမဲ့အချိန်လေးရှိအောင်မယ်။ဒါကြောင့်ကိုယ့်အကိုရွေးချယ်ပါကိုယ့်အကိုဆုံးဖြတ်ပါဒီຢာတွေတော့ကျွန်တော်ရဲ့တည်တည်ခံချက်ဖြစ်တယ်။ဟာလေလုယာ။ဒါကြောင့်ဒီညမှာလေဆုတောင်းခြင်းကျွန်တော်အခုချိန်မှာနှုတ်ကပတ်တော်ကိုစာလံ130မှာပြောထားတယ်။စာလံ130မှာပြောရတဲ့အရာကဘာလဲဆိုအခန်းငယ်6နာနဲ့ကိုမျောလင်းသောသူတို့ထက်မကငါဝိညာဉ်ဒီဖျားရှင်ကိုမျောလင်းလျက်နေ၏ဒီအရာတွေကိုကျွန်တော်ဖတ်မိတဲ့အခါမှာအရာကိုကျွန်တော်ရဲ့အထဲမှာစာငတ်တဲ့အရာတွေရှိတယ်တခုခုလိုတယ်ဖျားထံကနေတခုခုလိုတယ်
ကျွန်တော်မနေ့ပြန်တဲ့ဘာစားရမလဲဘာတောက်ရမလဲဆိုတာမနေ့ပြန်မှာဘာဖြစ်လာမလဲဆိုတာကိုမျော်လင့်မဲ့အထက်ကျွန်တော်ဖယားထံကနေဝိညာဉ်တော်ထံကနေတခုခုမျော်လဲနေတယ်ဆိုရင်တင်းရဲ့ကောင်းချီးကပို့ပြီးတော့ရှင်လာအောင်မှာဖြစ်တယ်ဟာလေလုယာတင်းကမနေ့ပြန်ချိန်တင်းရဲ့လှုပ်ထဲကနေဘာရမလဲဘာကောင်းချီးရမလဲဘာမျက်နှာตาရမလဲဆိုတာထက်ဖယားထံကနေဘာကောင်းချီးရမလဲဆိုတဲ့စုတောင်းတော်သူဖြစ်နေတယ်ဆိုရင်တင်းရဲ့ကောင်းချီးတွေတင်းရဲ့အနာဂတ်တွေကပို့ပြီးတော့တောက်ပနေအောင်မှာဖြစ်တယ်ဟာလေလုယာဒီထဲမှာအဲ့လိုဖယားကိုမျှော်လင့်တဲ့သူတွေများစွာပေါ်ထွက်ပါစေဟာလေလုယာဟာလေလုယာဟာလေလုယာတင်းရဲ့အနာဂတ်ကပို့ပြီးတော့လာပါစီမှာဖြစ်တယ်စုတောင်းတော်သူဖြစ်နေတယ်ဆိုရင်တင်းရဲ့အနာဂတ်လာမယ့်နေ့ရက်တွေကမျှော်လင့်စရာရှိတယ်ကျမ်းစာထဲမှာစုတောင်းခြင်းနဲ့ပြောင်းလဲတဲ့သူတယောက်ရှိတယ်သူရဲ့ယာတိကတော့ဘယ်လိုဖြစ်တယ်လဲဆိုရင်ကျင့်ချင်းခံရတော်သူအမင်္ဂလာရှိတော်သူဘယ်လောက်ထိခံစားရမလဲဆိုရင်သူ့ရဲ့နာမည်ကိုတောင်းကျင့်ချင်းဖြစ်စီတော်သူငါကိုကျင့်တော်သူဖြစ်တယ်ဆိုပြီးတော့နာကျင်စီတော်သူဖြစ်တဲ့နာမည်ကိုမှတ်ချင်းခံရတဲ့ယာဘတ်ကြားဖို့မယ်ကျွန်တော်ယုံကြည်တယ်ယာဘတ်ကသူ့ရဲ့အမေကသူ့ကိုမွေးတဲ့အခါမှာအယံနာကျင်လွန်းလို့နာကျင်လွန်းတဲ့အခါမှာသူ့အမေတော့မကြခင်မှာဆုံးသွားတယ်အယံနာကျင်လွန်းလို့သူ့ရဲ့သားကိုနာမည်ပေးတယ်ကျွန်မကအဲ့လောက်ထိနာကျင်စီတော့သူကယာဘတ်ဆိုပြီးတော့နာမည်မှတ်ထားတဲ့အရာသူအမေပေးရတဲ့နာမည်နဲ့နေ့တိုင်းသွားလာတယ်နေ့တိုင်းအသက်ရှင်လာတယ်ကျွန်တော်တို့လိုပဲကြီးလာတယ်ခံစားချက်ကတော့နေ့တိုင်းမှာဆိုရင်သူ့ရဲ့နာမည်အတိုင်းပဲဖြစ်လာခြေနေရမကောင်းဘူးဒါပေမဲ့သူ့ထဲမှာခံစားတဲ့အရာတစ်ခုရှိတယ်ကျွန်တော်ရဲ့ခံစားချက်တွေကကျိန်ချင်းခံရတော့သူကျွန်တော်ကိုယ်တိုင်ရှောက်လာရတဲ့ကျွန်တော်တေလာရတဲ့အရာတွေကတကယ့်ကိုကျိန်ချင်းခံရတော့သူဖြစ်တယ်ဆိုတာကိုသူ့အနေနဲ့သူတည်တော့သူဖြစ်တယ်ဒါပေမဲ့သူကမျောလင်းတဲ့တစ်ခုရှိတယ်ဖယားရှင်မှာစုတောင်းတယ်ဆိုရင်ကျွန်တော်ရဲ့ကျိန်ချင်းထဲကနေလွတ်မြောက်ပေးနိုင်တယ်ဆိုတာကိုသူကသိတယ်တင်းရဲ့အခြေအနေတင်းရဲ့အနာကတင်းရဲ့မိသားစုတွေဘယ်လိုပြဿနာတွေအမျိုးစုံရှိနေပါစေတင်းဒီညမှာယာဘတ်ကဲတော့ကျွန်တော်ကျမရဲ့အနာဂတ်ကိုစုတောင်းမယ်ဆိုရင်ကျွန်တော်ရဲ့မိသားစုတွေကျွန်တော်စုတောင်းမယ်ဆိုရင်ပြောင်းလဲပေးနိုင်တဲ့ဘုရားရှင်ရှိတယ်ဆိုတဲ့နှလုံးသားနဲ့ဘုရားရှိမှစုတောင်းနေတယ်ဆိုရင်တင်းရဲ့နေဘက်ကိုတိုးချက်အောင်မှာဖြစ်တယ်ဟာလေလုယာဘုရားကတင်းရဲ့နေဘက်ကိုတိုးချက်အောင်မှာဖြစ်တယ်တင်းရဲ့မျက်နှာတင်ငယ်ချင်းကဘုရားသခင်ကလမ်းဆန်းတော်မျက်နှာဖြစ်စီအောင်မှာဖြစ်တယ်ဟာလေလုယာတင်းရဲ့နှလုံးသားကိုတက်ကြွသောသူဖြစ်စီအောင်မှာဖြစ်တယ်ဟာလေလုယာယာဘတ်ကဆုတောင်းတယ်ကျွန်တော်တို့လည်းဆုတောင်းပါတယ်ဒါပေမဲ့ယာဘတ်ရဲ့ဆုတောင်းချက်ကထူးခြားတယ်နော်ကြီးကိုထူးခြားချက်၃ခုရှိတယ်အဲ့ဒီမှာကျိန်ချင်းတဲ့ကနေလွတ်မြောက်ဖို့ရန်အတွက်တစ်ခုဆုတောင်းတယ်ကိုရောကျွန်တော်ကျိန်ချင်းခံရတော့သူနာကျင်တော့သူသူများကိုနာကျင်စီတော့သူဖြစ်ခဲ့တယ်ဒါပေမဲ့ဒီအရာတွေဒီကျင်းမြောက်တဲ့နေရာထဲကနေကျွန်တော်ကိုကျေဝင်းတော်နဲ့ကိုပို့ဆောင်ပေးပါကျွန်တော်ကိုမျက်နှာตาပေးပါကျွန်တော်တခုခုလုံနိုင်မဲ့အရာတွေပေးပါသူများတွေကိုဝမ်းမြောက်စေနိုင်တဲ့မျက်နှာကိုပေးပါဆိုတဲ့ဆုတောင်းခြင်းနံပါတ်1ကျေဝင်းတော်နဲ့ပဲတွေ့ဆုတောင်းတယ်နံပါတ်2ထဲမှာဘာဆုတောင်းလဲဆိုရင်ကျမ်းစာထဲမှာရှိဖတ်မယ်ဓမ္မစာစဝင်ဇာဘတ်ရဲ့ဆုတောင်းခြင်းဓမ္မစာစဝင်ပထမစာဆောင်ဟုတ်တယ်နော်ဆရာလားခန်းချီလီထဲမှာဖြစ်မှာဒီမှာတွေ့ပြီ
ရှာဘက်ကလည်းကိုတော်သည်အကျွန်ုပ်ကိုအစိမ်ကောင်းချီးပြီး၍အကျွန်ုပ်နေရာကိုကျေဝန်းစေတော်မူပါတဲ့တရားကနေရာကိုကျေဝန်းဖို့ကောင်းချီးပေးပါဆိုတဲ့အနည်းအားဆုတောင်းထားကျွန်တော်တို့ကလေးဆုတောင်းတယ်ကိုတော်ကောင်းချီးပေးပါကျမ်းမာခြင်းပေးပါမျက်နှာသာပေးပါဆုတောင်းတဲ့သူတွေတိုင်းပဲဒါပေမဲ့ကျွန်တော်တို့တကယ့်ကိုဆုတောင်းခြင်းကိုရတဲ့အခါမှာလက်လွတ်မြွေးတဲ့အရာတွေအများကြီးရှိတယ်ကောင်းချီးရလာပြီမာနတွေကြီးလာပြီဖခင်အတွက်စက်ကချင်းနဲ့ဖခင်ရဲ့မျက်နှာသာအနည်းငယ်ရလာတယ်လက်လွတ်သွားတယ်မာနကြီးလာတယ်ငွေကြီးတွေအနည်းငယ်ဆင်ပြေလာတယ်ဖခင်အိမ်တော်တဲကနေဝေးလာတယ်ဒါပေမဲ့ယာဘက်ကသူကကြိမ်ချင်းတဲကနေလွတ်မြောက်တော်သူဖြစ်မှန်းသိလို့ကိုရောဒီအရာတဲကနေကျွန်တော်ကောင်းကြီးခံစားမယ်ဆိုရင်လေကျွန်တော်ရဲ့အသက်တာကိုကိုရောကွယ်ကာပေးပါဆိုတဲ့ဆုတောင်းချက်ရှိသေးတယ်နောက်မှာအကျွန်ုပ်ဒီဘီဥပတိအနောက်ရှက်နဲ့ကင်းလွတ်ပါမည်အကြောင်းကေလွတ်အကျွန်ုပ်ဒီဘီဥပတိနောက်ရှက်ခြင်းနဲ့ကေလွတ်ပါမည်အကြောင်းလက်တော်ဒီအကျွန်ုပ်ဘက်၌နေ၍ကွယ်ကာစောင့်မတော်မူပါဟုဣသရေလအမျိုးဘုရားသခင်ဒီဆုတောင်းတယ်ကျွန်တော်ကောင်းချီးတောင်းတယ်ဒီကောင်းချီးတွေတကယ်ကိုကြိုက်တွေ့နိုင်မဲ့ဖခင်ရဲ့လက်တော်ကိုလည်းဆုတောင်းဖို့လိုတယ်ဖခင်ကိုယ်တိုင်လေးကိုပူပြီးတော့ဦးဆောင်လာဖို့ရန်တဲ့လေအတက်တာကိုစက်ကပ်ဖို့လိုတယ်ကောင်းချီးခံစားလာတဲ့အခါမှာမျက်နှာသာအနည်းငယ်ခံစားလာတဲ့အခါမှာကိုယ့်အကိုထားချင်တဲ့စိတ်တွေကဖခင်လိုတော့မရှိဘူးကိုယ်ရဲ့လက်တော်ကပဲပူပြီးတော့ဦးဆောင်ပေးပါဒီကောင်းချီးတွေကိုအဆုံးထိကြိုက်တွေ့နိုင်ဖို့ဒီကောင်းချီးတွေနဲ့အဆုံးထိမျက်နှာသာရှိလာဖို့ဒီကျေဝန်းသောနယ်ပယ်ထဲမှာကျွန်တော်ချမတွာလာနေမယ်ဆိုရင်ကိုယ်တိုင်မာနကြီးမိမှာပါဆိုပြီးနှလုံးသားသူအတည်ရှိတယ်။ဒါကြောင့်ကိုရောအဆုံးထိတိုင်အောင်အနောက်ရှက်တဲ့အမျိုးမျိုးရှိကောင်းရှိလိမ့်မယ်ဘီဥပရိရှိလိမ့်မယ်ကိုရောရဲ့လက်တော်ကိုကျွန်တော်ကိုစောင်းမစေတော်မူပါဟာလေလုယာဟာလေလုယာအဲ့လူမျိုးစွတ်တောင်းတော်သူဒီထဲမှာများများပေါ်ထွက်ပါစေဟာလေလုယာဆုတောင်းတဲ့အခါမှာကောင်းချီးတောင်းတာယုံမှာပဲဥပရေကိုရောအလိုတော်အသက်ရှင်ဖို့ကိုရောသားသမီးများကိုလမ်းပြဥဆောင်မှာဝိညာဉ်တော်ကိုတောင်းတတယ်ဆိုတဲ့နှလုံးသားဟာလေလုယာဖခင်အလိုတော်ရှိတယ်ကျွန်တော်တို့ကောင်းချီးတယ်မဲ့ပြီးသွားတယ်ကောင်းတဲ့အရာတွေနဲ့ပဲကျွန်တော်ပြီးသွားတယ်ကျွန်တော်ကောင်းတယ်အလုပ်ကောင်းတယ်လဆာကောင်းတယ်အချိန်ကောင်းတယ်ကောင်းတာနဲ့ပြီးသွားရောဖခင်ရဲ့ကောင်းချီးမလိုတဲ့လူတွေများရှိတယ်ဒီထဲမှာအလုပ်ကောင်းရလို့လဆာကောင်းရလို့အတိုင်းဝဲကောင်းရလို့နေရာကောင်းရလို့ဖခင်ရဲ့ကောင်းချီးမလိုတော့တဲ့လူများရှိတယ်ယာထူးကောင်းလိုက်လို့ဒါပေမဲ့ကျမ်းစာထဲမှာထူးခြားတဲ့သူတယောက်ရှိတယ်ကပ္ပဦးကျမ်း28မှာယာကုပ်ကသူကဖခင်နဲ့တွေ့တယ်ဖခင်နဲ့ဆိုတော့တဲ့အခါမှာသူကဖခင်နဲ့တွေ့သွားတယ်ဖခင်နဲ့တွေ့တဲ့အခါမှာဘယ်လိုဖြစ်တယ်လဲဆိုရင်ဒီမှာဖခင်ငါဒီအဘိုက်အိမ်တော်တို့ငြိမ်ဝတ်စွာပြင်ရောက်၍ခြာရပ်ရာရီငါဤဖခင်ဖြစ်တော်မူမည်ပတ်တော်မူ၍ငါထူထောင်သောဤကြောက်တီလေဖခင်သခင်ဤဗိမာန်ဖြစ်ရမည်နောက်တော့ပေးသနာတော်မူသမျှတို့ကိုစေဖို့တပူပူဇော်ပါမည်၍တစ္ဆာပြုလေ၏ဒီအရာကပါလဲဆိုရင်ဖခင်နဲ့တွေ့ရင်အပေါ်ဖက်မှာဆိုဖခင်နဲ့ဗိတရမှာတွေ့ရင်ဂျာကုပ်ကကောင်းချီးတွေဆင်းလာတာတွေ့တယ်အပေါ်ရင်ဆင်းလက်တက်လက်ဖြစ်နေတဲ့ကောင်းကင်တမန်တွေမြင်တယ်အဲ့ဒီချိန်မှာကိုရောပေးတဲ့ကောင်းချီးတွေဘာတက်ဖြစ်မလဲဆိုရင်အိမ်တော်တို့တီထောင်ဖို့ငါအိမ်တော်ကိုတီထောင်ဖို့တဲ့ကျမ်းစာထဲမှာကိုရောကောင်းချီးပေးလာတယ်ဆိုရင်ကိုရောအိမ်တော်ကိုတီထောင်စေမယ်ဒီမှာဆုတောင်းတော်သူရှိမလားမသိဘူးကိုရောကျွန်တော်ကျမဆုတောင်းတယ်ကိုရောကောင်းချီးပေးပါလဆာကောင်းပေးပါကျွန်တော်တို့အသေးတော်တက်ကောင်းချီးဖြစ်လာမယ်ကျွန်တော်ဖြစ်ချင်တယ်ဆိုတဲ့နှလုံးသားကျွန်တော်ကိုရောပေးထားသမျှထဲမှာကျွန်တော်စေဖို့တဖို့ပေးမယ်ဆိုတဲ့ဂရုတော်နဲ့ဆုတောင်းတဲ့သူရှိမလားမသိဘူးဒါပေမဲ့ယာကုပ်ကတောင်းတယ်ဒီနေရာမှာ
ကပောက်ကျင်းနဲ့စစ်စစ်အကုန်လုံးဖတ်ကြည့်လိုက်စီအဲ့ဒီညာကိုတွေ့ရတယ်အဲ့ဒါကြောင့်ယာကုပ်ကထူးဆန်းတဲ့ကောင်းချီးတွေကိုရတယ်သူကောင်းချီးတာမန်ရတာမဟုတ်ဘူးသူရဲ့ဆုတောင်းတဲ့အဖြေကပါလဲဆိုရင်ကိုရောတဲ့ဖြစ်ဖို့ဆုတောင်းတော်သူဖြစ်တယ်ဟာလေလုယာသူရဲ့အောင်မြင်မဲ့ဟာကကိုရောတဲ့ဖြစ်တယ်ဟာလေလုယာကိုရောရဲ့နိုင်ငံတော်တဲ့ဖြစ်တယ်ဟာလေလုယာဒီမှာကျွန်တော်တို့ဆုတောင်းနေဆိုရင်ကိုရဲ့မိသားစုတွေပဲကိုရဲ့အိတ်ကတွေပဲဆုတောင်းနေမယ်ဆိုရင်ကျွန်တော်ဆုတောင်းတဲ့အရာကမရမှန်ကတည်ချသွားတယ်တောင်းတမရကကျွန်တော်တို့မရပါဘူး right တောင်းတမရမရအောင်ဒါပေမဲ့ဖယားရဲ့အလိုတော်တိုင်းတောင်းနေမယ်ဆိုရင်ဖယားကတင်းရဲ့နှလုံးသားကိုစိတ်ဝင်စားတော်သူဖြစ်တယ်တင်းတခုခုရမယ်ဆိုရင်တင်းကဘယ်လိုအသုံးပြုမလဲဆိုတဲ့စိတ်ဝင်စားတဲ့ဖယားဖြစ်တယ်တင်းတကယ်မျက်နှာသာရနိုင်မယ်ဆိုရင်တင်းတကယ်ဖယားရဲ့ဗိတ်သိက်ချင်းခံစားနေတယ်ဆိုရင်ဘာတွေ့တော့မလဲတင်းရဲ့အသုံးပြုမဲ့အရာကိုပဲဖယားကစိတ်ဝင်စားတယ်တင်းကိုပေးရမှာကဖယားကစိတ်ဝင်စားဝင်လဲမလီဘူးဒါပေမဲ့တင်းပေးထားတဲ့ကောင်းချီးတွေကဘယ်လိုသုံးမလဲဆိုတဲ့အရာတွေကဖယားကစိတ်ဝင်စားတာဖြစ်တယ်ဟာလေလုယာဟာလေလုယာတကယ်ကိုဖယားမျက်နှာရှာခြင်းနဲ့ဖယားရဲ့အသုံးပြုခြင်းဖယားရဲ့အလိုတော်ကိုခံစားခြင်းနဲ့ဆိုရင်တင်းရဲ့နှလုံးသားကိုပြင်ဆင်ပါဆုတောင်းပါဆက်ကပ်ပါဘာတက်သုံးမလဲတကယ်ကိုဗိတ်သိက်ချင်းခံနေပဲဆိုရင်တင်းကဘာတက်သုံးမလဲမာနကြည့်ဖို့တွေ့ပဲလားတကယ်ကိုပျောက်ဆုံးသောဝိညာဉ်ကိုချစ်ပြီးတော့လှုပ်ဆောင်မလားဖယားအိမ်တော်တကယ်ကိုကောင်းချီးတွေပြန်သုံးမလားစေဖို့တပူရီအကောင်းကောင်းပြီးမလားဖယားကတင်းကိုစိတ်ဝင်စားယာကုပ်အကြောင်းထပ်ပြီးတော့ကြည့်ရအောင်ယာကုပ်ကသူ့ရဲ့ဦးလေးစီကနေလာဦးလေးစီကိုတွားပြီးတော့ဦးလေးစီကနေပြန်လာတဲ့အခါမှာသူတွေဒရိစာနေများစွာနဲ့ပြန်လာဒါပေမဲ့စုပြန်တောင်းတယ်ကောင်းတဲ့အရာတွေသူကပါလာတယ်နော်ကောင်းတဲ့ဒရိစာအားလုံးပါတယ်မိသားစုအစုံနဲ့ပါလာတယ်ဒါပေမဲ့အဲ့ဒီကောင်းတဲ့အရာတွေထက်ဖယားရဲ့မျက်နှာကိုသူကပို့ပြီးတော့တောင်းတတယ်ဖယားနဲ့မတွေ့မချင်းကိုတော့ဒီရနီစိတ်ရှက်မသွားတော့ဘူးဆိုတဲ့နှလုံးသားနဲ့ဆုတောင်းတော်သူဖြစ်တယ်ဟာလေလုယာတင်းရဲ့လာစာနဲ့ပဲမကျေနပ်ပါနဲ့တင်းရဲ့အစင်ပီမှုမနေ့ပြန်တဲ့အစင်ပီမှုတလစာအစင်ပီမှုနဲ့ပဲဖယားအတွက်ကောင်းဆောင်နဲ့ပဲကျွန်တော်သွားမယ်ဆိုတာထက်ဖယားရဲ့အကောင်းချီးနဲ့သွားခြင်းတယ်ဟာလေလုယာကောင်းတဲ့အရာတွေထက်ဖယားနဲ့ကောင်းချီးနဲ့သွားမယ်သူဖြစ်ဖို့ရန်အတွက်ဖယားလိုတော်ရှိတယ်ဟာလေလုယာလာစာကောင်းတဲ့အရာတွေထက်ယာထုကောင်းတဲ့အရာတွေထက်ဖယားရဲ့မျက်နှာตาနဲ့သွားတော်သူဖြစ်ဖို့ဖယားလိုတော်ရှိတာဖြစ်တယ်ဟာလေလုယာဒီထဲမှာဖယားရဲ့ကောင်းချီးလူချင်တဲ့သူဘယ်နှယောက်ရှိမလဲဟာလေလုယာတင်းရဲ့ကောင်းတဲ့အရာတွေအင်ကြီးကောင်းတဲ့အရာတွေထက်အဝတ်စားကောင်းတဲ့အရာတွေထက်အိမ်ကောင်းငားမဲ့အရာတွေထက်ဖယားရဲ့ကောင်းချီးနဲ့သွားတဲ့သူဖြစ်တယ်ဆိုရင်တင်းရောက်တဲ့နေရာတိုင်းမှာတူပေါင်းမယ်ဟာလေလုယာတင်းရောက်တဲ့နေရာတိုင်းမှာနေပက်ကိုချဲ့လာအောင်မယ်ဟာလေလုယာဟာလေလုယာကောင်းချီးတွေစီးဆင်းလာအောင်မှာဖြစ်တယ်အာမင်ဟာလေလုယာကျွန်တော်ဒီမှာတော့ပြောတာအခုအစဉ်ကိုမမေ့တဲ့လောက်၄ခါ၅ခါလောက်ရှိနေပြီဒီညလည်းထပ်ပြောမယ်ကျွန်တော်တို့အသင်းတော်ကမေဂါချက်စ်ပြလာမယ်ကျွန်တော်ခုနဆာလန်ထဲမှာဖတ်တဲ့ကြတော့ကျွန်တော်မနေ့ပြန်မှာဖြစ်လာမဲ့အရာတွေထက်ဝိညာဉ်ထဲကနေဖြစ်လာမဲ့အရာတွေပို့ပြီးတော့တောင်းတတယ်ဆိုတဲ့အရာကကျွန်တော်ဒီထဲမှာမြင်တယ်မေဂါချက်ဖြစ်လာမဲ့အရာတွေပဲကျွန်တော်မြင်တယ်ဟာလေလုယာမေဂါချက်တဲ့အမှုတော်ဆောင်မဲ့သူများစွာပေါ်ထွက်လာမယ်လို့ကျွန်တော်ယုံကြည်တယ်ဟာလေလုယာဘီရီယနာရီကောင်းချီးခံစားမဲ့သူများစွာပေါ်ထွက်လာမယ်လို့ကျွန်တော်ယုံကြည်တယ်ကျွန်တော်ဆုတောင်းပြီးတယ်ကိုတော့အသင်းတော်တွေကတင်းသူတင်းသားတွေကကောင်းချီးခံစားတော်သူကြွယ်ဝတော်သူပြေးပါကျွန်တော်ဆုတောင်းပြီးတယ်အလောက်ကောင်းကောင်းပြေးပါဆုမတောင်းပြီးဘူးကျွန်တော်တယောက်တည်းဆုတောင်းတဲ့အခါမှာကောင်းချီးရှိတော်သူအသင်းတော်ပြေးတော်ကြောင့်ယေရှုတင်တယ်မေဂါချက်ကိုအိုးဆောင်မဲ့လူတွေပြေးတော်ကြောင့်ယေရှုတင်တယ်ဟာလေလုယာဒီတိုင်းပဲကျွန်တော်ဆုတောင်းတယ်ယုံမယုံကျွန်တော်ကတော့ယုံတယ်ကြားတဲ့သူကယုံမယုံကျွန်တော်နဲ့မဆိုင်ဘူးကျွန်တော်ကယုံကြည်လို့ကျွန်တော်ပြောတယ်အိမ်မက်ထဲမှာခါမြင်နေရလို့ပြောတယ်ဟာလေလုယာ
နေပယ်ထဲမှာမြင်လဲရလို့ကျွန်တော်အခါခါပြောတာဖြစ်တယ်ဟာလေလုယာဝိညာဉ်ရဲ့ထဲထဲမှာကျွန်တော်တကယ့်ကိုတောင်းတနေလို့ကျွန်တော်ပြောတာဖြစ်တယ်ဟာလေလုယာဖြစ်လာအောင်မှာဖြစ်တယ်မကြခင်ဖြစ်အောင်မယ်ဟာလေလုယာထိုအရာတွေတက်စိတ်ကပါကောင်းဆောင်တဲ့ဖခင်ရဲ့ကောင်းချီးတွေကိုရန်ကုန်ကဲတော့ဆူတောင်းမှာအကောင်းတဲ့အရာတွေတဲ့နော်တင်းရဲ့နောက်မှာပါလာမဲ့ကောင်းတဲ့အရာတွေလစာရီယာထူးတွေတဲ့ယာကုပ်ကတော့ကိုရောရဲ့ကောင်းချီးယာကုပ်ကကိုရဲ့ကောင်းချီးဆိုပြီးတော့တညလုံးကိုဆူတောင်းတဲ့အခါမှာဣသရေလဆိုတဲ့နာမည်ကထွက်လာတယ်တမိုင်းကိုပြောင်းလဲတဲ့သူဖြစ်လာတယ်စာအုပ်တအုပ်နဲ့ပြောမယ်ဆိုရင်စာအုပ်တအုပ်ရဲ့အစမှာစာမျက်နှာတစ်ခုရေးခွင့်ရတော်သူဖြစ်တယ်ယာကုပ်ကတင်းကိုယ်တိုင်လည်းဘုရားသခင်ကအိတ်ကောင်းချပေးခြင်းတယ်တင်းရဲ့မိသားစုတွေတင်းရဲ့မိသားစုထဲမှာတခါမှမဖြစ်ဘူးတဲ့ကောင်းချီးမင်္ဂလာတွေခံစားတော်သူဘုရားသခင်ကတင်းကိုဖြစ်စေခြင်းတာဖြစ်တယ်ဟာလေလုယာဟာလေလုယာတင်းရဲ့မိသားစုထဲမှာဖခင်အသုံးပြုတဲ့လူကြီးကြီးမားမားအသုံးပြုတဲ့လူမရှိသေးဘူးဒါပေမဲ့တင်းအပြင်ဖြစ်စေခြင်းတယ်ဟာလေလုယာကောင်းချီးကြွယ်ဝတော်သူဖြစ်စေခြင်းတဲ့ဘုရားဖြစ်တယ်ဟာလေလုယာအရင်တော့ကဖခင်တဲ့တွာလာတော်သူမပေါ်လာသေးဘူးရှာဘကဲတော့ကျင်ချင်းတဲ့နီးရဲ့တိုင်းမှာလုံးထွေးနေတဲ့မိသားစုဖြစ်ကောင်းဖြစ်လိမ့်မယ်ဒါပေမဲ့ရှာကိုရဲ့စုတောင်းကဲတော့ကျွန်တော်တို့စုတောင်းကြအောင်ကိုတော့ကျွန်တော်တို့ရဲ့မိသားစုရဲ့တမိုင်းဒီကနေအတစ်ဆောင်မျက်နှာတစ်နဲ့လမ်းပေးပါ separate တော့တမိုင်းဝင်ဖို့ရန်အတွက်စာအုပ်အတော့မှာရေးတကယ်တော့ကိုတော့ဆက်ပြီးတော့အတစ်တော်အရာတွေနဲ့ကိုတော့ရေးပါဆိုတဲ့နှလုံးသားနဲ့စုတောင်းကြဟာလေလုယာဟာလေလုယာတရားကကျွန်တော်တကယ်ဆုတောင်းတဲ့အရာတွေဖြစ်တယ်။တင်တို့ကိုပဲအားပေးတာရုံမဟုတ်ဘူး။ကျွန်တော်ဒီကာလမှာတကယ်ကိုဆုတောင်းတဲ့အရာတွေကိုကျွန်တော်ပြောနေခြင်းဖြစ်တယ်။ကျွန်တော်ဖြစ်ချင်တဲ့စာနာကိုကျွန်တော်ပြောနေတာဖြစ်တယ်။ဟာလေလုယာ။အကျဉ်းတင်ကိုယ်တိုင်လည်းဖြစ်ချင်နေစီဆုတောင်းပါဒူးထောက်ပါဖခင်မျက်နှာကိုရှာပါ။အဲ့ဒါကောင်းတယ်။အချိန်ဖြိုးတာကောင်းတယ်။ဒါပေမဲ့အဲ့ကောင်းတဲ့အရာတွေထက်ကောင်းချီးကပို့ပြီးတော့လူချင်းနေဆိုရင်တင်းရဲ့တမိုင်းကပြောင်းလဲလာမယ်တင်းရဲ့နယ်ပယ်ကဒူးချဲလာမယ်ဒါပေမဲ့ကျွန်တော်လည်းဆုတောင်းတဲ့အခါမှာတခါတလေဝင်လေးတဲ့အရာရှိတယ်ကိုတိတဲ့သူဖြစ်တော့ကြောင်းကျမ်းစာထဲမှာရှိသေးတယ်ကျွန်တော်နဲ့တူတော်သူတယောက်ဖြစ်ဒါပေမဲ့သူကကျွန်တော်ထက်ထူခြားတော်သူဖြစ်တယ်ဒါပေမဲ့အခုကျွန်တော်သူ့ကိုသိပြီဆိုတော့ကျွန်တော်လည်းရက်လို့မရတော့ဘူးဟာလေလုယာကျွန်တော်မှလည်းရက်လို့မရတော့ဘူးအရင်တော့ကတော့မတိခင်မှာတော့စုတောင်းတယ်ဒါပေမဲ့စုတောင်းတဲ့အခါမှာကျွန်တော်စိတ်နှစ်ခွရှိတယ်မယုံရဲဘူးကိုကြည့်တဲ့အခါမှာမယုံရဲဘူးမလို့ရဲဘူးဒါပေမဲ့ဒီနှုတ်ကပတ်တော်ထဲမှာပုပ်ကိုမြင်တဲ့အခါမှာတားလို့မရတော့ဘူးကိုတားလို့မရတော့ဟာလေလုယာသိချင်သေးလားသိချင်နေဆိုရင်ဆရာတော်တို့ပြပါဓမ္မစကားဝင်စတုထဆာဆောင်အခန်းကြီး၄ထဲမှာဟုတ်ဒီမှာ prophet အမျိုးသားဤမယားတယောက်တည်းအေလိရှာရဲ့ထံသို့လာ၍ကိုတော်ကျွန်မဤခင်ပွေတည်ပါပြီကိုတော်ကျွန်ဤထာဝရဘုရားကိုယူတည်တော်သူဖြစ်သည်ကိုတော်တည်တော်မူ၏ယခုမှကြွေးရှိသည်ကျွန်မဤသားနှစ်ယောက်ကိုကြွေးခံလာပါပြီဟုကြွေးကြော်လေ၏ဟုတ်ပြီဒီနေရာမှာရေးအောင်ဒီမှာမုတ်ဆုမကဖျားလို့ရှိမှသွားတယ်ဖျားလို့ရှိမှသွားတဲ့အခါမှာကျွန်တော်မိသားကျွန်တော်ရဲ့အမျိုးသားလည်းမရှိတော့ဘူးကျွန်တော်ရဲ့သားနှစ်ယောက်ကိုလည်းအကျွေးဆက်ဖို့ကသွားရတော့မယ်အိမ်မှာလည်းဘာမှမရှိဘူးဆုတောင်းတော်သူဖြစ်တယ်ဒါပေမဲ့ဆုတောင်းတဲ့အခါမှာတကယ်ဆိုရင်ဒီအမျိုးသမီးကအကျွေးရှိတယ်ဆိုရင်ကျွန်တော်ရဲ့နော် memory ကိုရွာထဲကိုပြန်ပို့ရအောင်ခဏလောက်ရွာထဲမှာအမေပဲဖြစ်ဖြစ်အဖေပဲဖြစ်ဖြစ်ကစားလူချင်တယ်ဆိုရင်ဘယ်သူရှိကိုတွားတောင်းခိုင်းတယ်အိမ်ကြီးချင်းမှာတွားတောင်းခိုင်းတယ်မဟုတ်ဘူးလားအိမ်ကြီးချင်းမှာအနည်းကစောက်အိမ်မှာတွားတောင်းခိုင်းတယ်စား
လက်တဆုပ်စာဟုတ်တယ်မလားတောင်းဖို့လားအဲ့လိုမျိုးတွားဖို့လားအိမ်နေချင်းမှာတခုခုတွားတောင်းတယ်မနေ့စားဖို့မရှိတော့ဘူးဆိုအိမ်နေချင်းမှာနည်းနည်းတာတဲ့သူရှိမှတွားရတယ်အဝေးကကျွန်တော်တို့ရဲ့ရွာမှာလူကြီးစီမှာမတွားခိုင်းဘူးအိမ်နေချင်းမှာအရင်ဆုံးတွားရတယ်ကိုယ့်ရဲ့အိမ်နေချင်းမှာအစိမ်မပီတော့တဲ့အချိန်မှာနောက်တဲ့အိမ်အဝေးကတွားလာတယ်ဒီမှာအစိမ်မပီသေးဘူးနောက်တဲ့အိမ်တွားလာတယ်ဟုတ်တယ်မလားဒီမှာလေသူကအကျွေးရှိတယ်ဆိုပါစို့သူကိုယ်တိုင်ချေးမဲ့ဟာတွေကအိမ်နီးရအရင်ဆုံးချေးအောင်ပါဒါပေမဲ့နှုတ်ကပတ်တော်ကိုဆက်ကြည့်တဲ့အခါမှာဖယားလူကအဲ့ဒီအကျွေးရှိတဲ့ຢာတွေကိုတော့မဆက်သေးဘူးအကျွေးကိုမဆက်သေးဘူးအိမ်နေချင်းဟာလူပဲဖြစ်ဖြစ်ဘေးသူကချေးတာပဲဖြစ်ဖြစ်မဆက်သေးဘူးဒါပေမဲ့ဖယားလူရောက်တဲ့အခါမှာဖယားလူကဘာပြောထားလဲဆိုရင်ဦးကိုပြန်ပြီးတော့ချေးငါဖို့ရန်တောင်းခိုင်းသေးတယ်အရင်ကချေးထားတဲ့အရာတွေကိုပေးဖို့လိုချင်နေဆိုမှပို့ပြီးအခုကနောက်တစ်ခုဦးကိုပြန်ပြီးတော့တောင်းခိုင်းသေးတယ်ရမလားဘယ်သူတွားရဲမလဲတွားရဲမလားဒီမှာလူတွေတွားရဲမလားဒီနေရာမှာကျွန်တော်တို့စင်မတွားရဲတော့နော်ဒီမှာရှိတဲ့သူကတွားရဲမလားတော့မသိဘူးကျွန်တော်ဆိုရင်နော်အကျွေးရှင်တွေရှိတယ်ပိုက်ဆံချေးထားတဲ့အရာတွေရှိမယ်စံချေးထားတဲ့နေရာရှိမယ်စားရီချေးထားမဲ့နေရာရှိမယ်ရှိချေးထားတဲ့နေရာရှိမယ်အခုချိန်မှာဖယားလူကရောက်လာတယ်အဲ့ဒီအကျွေးဆက်ဖို့ရန်တောင်းတယ်ဆိုမှထပ်ပြီးတော့သူတို့ရှိမှာပဲတွားတောင်းခိုင်းသေးတယ်ဆိုဘယ်လိုခံစားမလဲကျွန်တော်ဆိုရင်မတွားရဘူးကျွန်တော်ရဲ့စုတောင်းချက်ကဒီနေရာမှာအဖြေကရက်သွားတယ်ဖယားသုံးပြုချင်တဲ့လူတွေဒီမှာဖယားအတွက်စိတ်ကချင်တယ်ဖယားအတွက်တခုခုလုပ်ချင်တယ်ဒါပေမဲ့တင်းမှာချေးထားတဲ့အရာတွေအများရှိတယ်တင်းရဲ့ဘေးကလူတွေကတင်းကိုမယုံနိုင်တော့ဘာမှမလုပ်တတ်မှန်းသူကသိတယ်ခဏခဏစိတ်ကောက်မှန်းသူကသိတယ်ဒါပေမဲ့သူ့စီမှာပဲတွားတောင်းပန်ရတယ်ဦးကိုတွားငားရမယ်ဒီလိုလုပ်မှာဒါပေမဲ့ဒီအမျိုးသမီးကဆက်သွားတယ်ညီကောင်တော်မတော်ဆက်သွားတယ်သူကဆက်လို့တယ်ဟာလေလုယာတင်ကဆက်လို့နေမယ်ဆိုရင်တဲ့အဲ့နေရာမှာမှတင်မျက်နှာမရဘူးဆိုတဲ့နေရာမှာမှပူပြီးတော့စက်ကပ်ပြီးတော့ဆုတောင်းနေတယ်ဆိုရင်ဖယားသခင်ကတင်ရဲ့အကျွေးရှိတာယုံမကရှန်လက်ဘုရားသခင်ကကောင်းချီးပေးအောင်မှာဖြစ်တယ်ဟာလေလုယာဟာလေလုယာဟာလေလုယာလက်ခုပ်တီးပေးပါအောင်အေးဖယားကိုဟာလေလုယာဟာလေလုယာဟာလေလုယာကျွန်တော်ဘာကြောင့်မေဂါချက်စပစ်လာမလဲဆိုတာကိုဒီနေရာမှာအဖြစ်ပေါ်ဒီတဝိုက်မှာမေဂါချက်စပစ်လာမယ်ဆိုတာဝန်ခံတဲ့သူကကျွန်တော်တယောက်တည်းပဲရှိတယ်ကျန်တဲ့တင်းတော်တွေကမဝန်ခံဒါပေမဲ့သူတို့ကကြေးထွားလာကျွန်တော်တို့ရှင်ကျင်ရတဲ့သူတွေဆိုဘယ်လောက်မျက်နှာငယ်ရှာရှိမလဲဒါပေမဲ့ဒီနှုတ်ကပတ်တော်ကိုဖတ်တဲ့အခါမှာဒီညမှာဆက်ပြီးတော့ဝန်ခံဖို့ဘုရားကပြောခိုင်းဟာလေလုယာဟာလေလုယာဟာလေလုယာတင်းရဲ့အသက်တာထဲမှာတကယ်ကိုဆန္ဒရှိရဆိုရင်မကြောက်နဲ့ဆက်ပြီးတော့ဝန်ခံဆက်ပြီးတော့ဆုတောင်းဟာလေလုယာမကြောက်နဲ့ဆုတောင်းဖို့မကြောက်နဲ့ဖယားရှိမှတူးဝင်ဖို့မကြောက်နဲ့ဖယားရှိမှဒူးထောက်ဖို့ရန်အတွက်မကြောက်နဲ့ဆက်ပြီးတော့လှုပ်ဆောင်ဆက်ပြီးတော့ချင်လန်းဟာလေလုယာဆက်ပြီးတော့နာခံဆက်ပြီးတော့တီးခံစားဖယားကတင်းရဲ့ဦးကိုဖြည့်ပြီးအောင်မှာဖြစ်တယ်ဟာလေလုယာဖြည့်ပြီးအောင်မှာဖြစ်တယ်အာမင်တဲ့ဦးကိုထက်ငါးချင်သေးတယ်ဆိုရင်ထက်ငါးချင်သေးတယ်ဆိုရင်ဖယားသခင်ကဖြည့်ပြီးဖို့အစိတ်သိရှိတယ်ကျမ်းစာပြည့်စုံဖတ်မယ်ဆိုရင်ဦးမရှိတော့တဲ့အချိန်မှာမှစီကရက်သွားတင်းရဲ့အထဲမှာဦးမရှိတော့ဘူးဆိုရင်တော့ရက်လို့ရတယ်ဒါပေမဲ့စိတ်ငားချင်သေးတယ်ဆိုရင်ဘုရားကတင့်အခွင့်အရေးကိုပေးမှာဖြစ်တယ်
တဘောပေါက်မလားမသိဘူးတင်ရတော့နည်းနည်းလေးမယ်နော်နည်းနည်းပဲတကယ်ကိုဝိညာဉ်နာပါသောသူတွေကတော့တင်ရမှာလွတ်မြောက်ရမယ်တင်ရတော့နော်ကဗျာဆန်ဆန်နဲ့ပြောတာနော်အတာမပြီနဲ့ပြောတဲ့အရာကလည်းနော်တကယ်ကိုဝိညာဉ်နဲ့ပဲအဲမှာပြောနေတဲ့အရာတွေဖြစ်တယ်ဒါပေမဲ့တင်ဒီညမှာပြောသွားတဲ့တဆုံတစ်ခုနဲ့အိမ်ပြန်တော့တဲ့ဆိုရင်တင်ရဲ့နာကတော့ထူခြားလိမ့်မယ်တမိုင်းတိတ်ကိုရေးရလိမ့်မယ်ဟာလေလုယာတင်းရဲ့မိသားစုမှာစာမျက်နှာအစ်နဲ့တင်းရဲ့ကိုယ်တိုင်ရေးထိုးရမယ့်လူတွေဖြစ်လာလိမ့်မယ်ဟာလေလုယာအသင်းတော်အတွက်တမိုင်းကိုရေးထိုးမဲ့သူဖြစ်လာလိမ့်မယ်ဟာလေလုယာလူမျိုးတွေအတွက်ဖြစ်လာလိမ့်မယ်အာမင်ဟာလေလုယာငါချင်တဲ့သူရှိမလားမသိဘူးဦးလို့ရှိသေးလားမသိဘူးဒီထဲမှာနေရာကိုခြေဝန်းစေဖို့တင်းရဲ့နှလုံးသားကကျဲသေးလားမသိဘူးကိုယ့်ရဲ့မိသားစုတွေပဲအသက်ရှင်မလားအသင်းတော်တစ်ခုတည်းသက်ရှင်မလားယုံကြည်သူတစ်ခုလုံးစီတစ်မျိုးလုံးစီတစ်နိုင်ငံလုံးစီတစ်ကမ္ဘာလုံးတွေအတွက်အသက်ရှင်မလားတင်းရဲ့အိုးကဘယ်လောက်ရှိမလဲကျွန်တော်မသိဘူးတင်းဘယ်လောက်ငားမလဲမသိဘူးဒါပေမဲ့တင်းငားချင်နေစီဦးလို့ရှိသမျှဖခင်တခင်ကတင်းဝတုံးပြုံးမှာဖြစ်တယ်ဟာလေလုယာဦးလို့ရှိသမျှဖခင်တခင်ကရှိပြီးပြုံးမှာဖြစ်တယ်ဟာလေလုယာဖခင်ကကောင်းကြီးတွေကရှံလက်ရှိနေတယ်ဒီအမျိုးသမီးကအကျွေဆက်ယုံမကသူကရောင်းထွက်ဖို့ရန်အတွက်လေလောက်ခိုင်းဒါမဲ့ကျွန်တော်တို့ ਨੇ ထိုးချတာတခုရှိသေးတယ်နောက်ဆုံးအနေနဲ့ပြောမှာဖြစ်တယ်အားရဲ့အာမင်ထိုးပါထပြီးတော့လက်ခုပ်ပါဟာလေလုယာဒီအမျိုးသမီးကရှက်လက်ရှိနေတယ်ရှည်လက်ရှိနေတယ်အိမ်ထဲမှာပြည့်ရှက်နေတယ်အကျွေးတွေလည်းဆက်ပြီးသွားပူတဲ့အရာတွေကိုပူတဲ့ရှည်တွေကိုဖျားလူရှိကိုပဲပြန်သွားပြီးတော့ကိုရောတိအရာတွေဘယ်လိုအတုံးပြုတ်မလဲဆိုတာကိုထပ်မိသေးတယ်တဘောပေါက်မလားမသိဘူးအကျွေးရကြည်ပြီးသွားကျန်တာတပလင်းရှိသေးတယ်ဒါမဲ့ကျွန်တော်တို့ဆိုရင်ဘယ်လိုတုံးမလဲကိုပဲတုံးပါဒါပေမဲ့ဒီအမျိုးသမီးကထိုးချတာဖျားလူရှိကိုပဲထပ်ပြီးတော့သွားတယ်ကိုရောဒီပူတဲ့အရာတွေကိုဘယ်လိုအသုံးပြုမလဲဆိုတော့ကိုထပ်မိသေးတယ်တင်ခံစားတဲ့အရာတွေကိုတင်မေတ္တာရှိတဲ့အရာတွေကောင်းချီးခံစားရတဲ့အရာတွေကိုတင်နဲ့ပဲမပြီးသွားပဲတဲ့ပြီးတော့သူရှိမှပြန်အလိုက်မယ်ဆိုရင်ပို့ပြီးတော့တင်းကိုအသုံးပြုခိုင်းအောင်မှာဖြစ်တယ်ဟာလေလုယာဒီရရီပို့ပြီးတော့သူဖောင်းဘုရားသခင်ကတင်းကိုအခွင့်ပေးမှာဖြစ်တယ်ဟာလေလုယာဟာလေလုယာကျွန်တော်တို့ကထိုးချရနော်နည်းနည်းရှိလာပဲရှိရင်လေအရင်ကနော်ကတ်တွားနေတဲ့သူရှိတော့မတွားချင်တော့နော်စကားတော့မပြောချင်တော့နာတော့မနာခံချင်တော့စကတ်တော့မစကတ်ချင်တော့ဒါမဲ့ဒီမျိုးသမီးကအဲ့လိုမဟုတ်ကိုရောဒီပိုတဲ့အရာတွေဘယ်လိုတုံးပြုံးမလဲစစ်သွားတယ်ဟာလေလုယာဒီထဲမှာဖျားပေးတဲ့ကောင်းချီးတွေဖျားပေးတဲ့မျက်နှာတာတွေဖျားပေးသားသောအရာတွေကိုရောတက်ထပ်ပြီးတော့နာခံချေးနေတဲ့အနန္တိမယ်ဆိုရင်ဖျားကတင်ကိုထပ်ပြီးတော့အတုံးပြုခွင့်ပေးမှာဖြစ်တယ်ဟာလေလုယာထပ်ပြီးတော့ရှက်လက်ပြေးမောင်းမှာဖြစ်တယ်ဟာလေလုယာဟာလေလုယာကျွန်တော်အားလုံးမတက်ချရအောင်ကျွန်တော်တို့စိုးတော်ရောင်ဒီညမှာယာဘတ်ကဲတော့ကျွန်တော်တို့တမိုက်ကိုပြောင်းလဲဖို့ကျင်းချင်းတဲ့ကနေနာချင်းချင်းတဲ့ကနေချိန်အောင်ချင်းတဲ့ကနေကိုတော့လွတ်မြောက်စေပါကိုတော့ဒီညမှာကျွန်တော်ရဲ့လွတ်မြောက်မဲ့အရာကကိုရောအတွက်ဖြစ်စေပါနော်ယာကုပ်ကစွတ်တော်တယ်ကိုတော့ပေးတဲ့ကောင်းချီးတွေကဘာတဲ့ဖြစ်မလဲအိမ်တော်အတွက်ဆေဘူးတပုတ်ပေးခြင်းတယ်ကိုရောအိမ်တော်ကိုတည်ဆောက်ခြင်းတယ်စွတ်တော်တဲ့သူကယာဘတ်ကနောက်ဆုံးမှစွတ်တော်တယ်ကိုရောဒီကောင်းချီးတွေအဆုံးထိကြိုက်တွေ့နိုင်ဖို့ကောင်းချီးပေးပါကိုရောလက်တော်နဲ့မကွာစီပဲနဲ့ကျွန်တော်ကိုအိုးဆောင်ပါစွတ်တော်တယ်ယာကုပ်ကစွတ်တော်တဲ့အခါမှာကိုရောပေးတဲ့ကောင်းချီးတွေကအိမ်တော်ကိုတည်ဆောက်ဖို့ရှေဖို့တပုတ်ကငါပေးခြင်းတယ်အဲ့လိုမျိုးစွတ်တောင်းနေတယ်ဆိုရင်အမျိုးသမီးကစွတ်တောင်းတယ်
သူရဲ့ဆုတောင်းတဲ့ချက်ကိုရတယ်ရတဲ့အခါမှာကိုရောဒီအရာကိုဘယ်လိုအသုံးပြုမလဲကိုရောရှိကိုပဲပြန်ပြီးတော့တွားပြီးတော့မေးတယ်တင်တီ၃ချက်လိုမျိုးနဲ့ဆုတောင်းနေဆိုရင်တင်းရဲ့ဘဝကထူခြားလာမယ်ဟာလေလုယာဒါကြောင့်ဆုတောင်းပါခဏလောက်ဆုတောင်းပါတင်း